အားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားမယ့်ဟင်းလေးကတော့အာလူးကလမကြော်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့ကျွန်မစီထည့်ပါတယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မအကျန်းဘတ်ထည့်ပါတယ်ရှင်ငရုတ်သီးအကျန်းဘတ်လေးထည့်ပါတယ်နော်ပြီးရင်တော့မှွေပေးပါမယ်ရှင်အာလူးလေးတွေကိုတော့ကျွန်မလေးလုံးအသုံးပြုထားပါတယ်နော်တေးသေးလေးတွေစိတ်ထားပါတယ်ရှင်ပြီးရင်တော့ကျွန်မစနွင်းထည့်ပါတယ်ရှင်ပြီးရင်တော့အနှံလေးမှွေးလာအောင်ပေါ့နော်ငရုတ်သီးလေးနည်းနည်းကြက်တဲ့အထိကြော်ပေးရပါတယ်ရှင်ပြီးသွားရင်တော့ကျွန်မအာလူးတွေထည့်ပါတယ်ရှင်အာလူးကိုအရင်နူးအောင်မကြော်ရဘူးပေါ့နော်ကျွန်မတို့ရေလေးဆက်ဆက်ထည့်ပြီးတော့တောက်ဆက်ဆက်ကလေးနဲ့မဆလာအနှံ့မှုတ်လေးနဲ့စားမှာဖြစ်ပါတယ်ရှင်တငယ်ချင်းတို့လည်းကြော်စားကြည့်ပါနော်တော်တော်စားကောင်းပါတယ်တေချာလေးမှွေပြီးတော့ပြီးရင်အရသာအတွက်ကျွန်မငပြားရေးထည့်ပါတယ်ရှင်ပြီးရင်တော့အချိုးမှုတ်ထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးကြကြလေးမှွေပေးရပါမယ်ရှင်ပြီးတော့ကျွန်မအရသာမြည်ကြည့်ပါမယ်ရှင်အာလူးလေးကနည်းနည်းလေးမာသေးတဲ့အတွက်ကျွန်မရေဆက်ဆက်လေးထည့်ပါတယ်နော်အရန်နူးအောင်လည်းမတည်ရပါဘူးနော်တောက်ဆက်ဆက်ကလေးနဲ့မဆလာအနှံ့လေးနဲ့ကြော်ရမှာပါရှင်ရေလေးကိုခက်ဆက်ဆက်လေးပဲထည့်ရပါရှင်ပြီးတော့တေချာလေးပေါ့နော်မှွေပေးရပါမယ်ရှင်အဲရေလေးခန်းသွားပြီဆိုရင်တော့ကျွန်မချကန်လေးမှာမဆလာအုပ်လိုက်ပါတယ်ရှင်မဆလာကိုနည်းနည်းများများလေးပေါ့နော်အနံ့လေးမှုေးနေအောင်လို့နည်းနည်းများများလေးမဆလာအုပ်ပေးရပါတယ်ရှင်ချကန်လေးမှာထည့်ရမှာပါနော်ခုဆိုရင်တော့ရေလေးလည်းခန်းသွားပြီမဆလာအနံ့လေးနဲ့မှုေးလေးပေါ့နော်ခုဆိုရင်တော့အရသာကောင်းမွန်နဲ့အာလူးကလမကြော်ဟင်းလေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်